ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ Ghost Story Channel တင်ဆက်မှုကိုနားဆင်မှုချိန်ကြပါပြီဆိုတော့အားလုံးပဲဆင်သင့်ဖြစ်ပြီဆိုရင်တော့ဒီနေ့ကျွန်တော်တို့ Channel ကနေထပ်မံပြီးတော့ရွေးချယ်လာတဲ့ဇာတ်လမ်းရဲ့နာမည်ကတဆေနိုင်ကိုရင်လေးနဲ့အနောက်အင်းတဆေဒီနေ့ဇာတ်လမ်းလေးကိုမနားဆင်ခင်မှာကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ပြီးသွားကြပါအောင်လို့တောင်းဆိုပါရစေခင်ဗျာပရိမောက်တကားများကိုဖွင့်ထားခြင်းကြောင့်တုံဖြူလာတဲ့ညလေအေးကအပူကိုတက်တာစွာရောပါစေတော်လဲကိုရင်နန္ဒီယခမညာအိမ်မပြောသေးချေကြောင်းအောက်ထက်တစ်သားကုတ်ပြည့်ကြီးပေါ်တလူးလူးတလိမ့်လိမ့်ဘေးနာကကိုရင်ဒုံးမေကိုဆွေဆောင်ကြည့်တော့တခူးခူးနဲ့အတန်များထွက်ကာနှစ်ချိုက်စွာအိမ်မောကြနေပြီကြောင်းရောက်တာငားလာကြော်ကြပြီကိုရင်ငယ်နန္ဒီယတွတ်တော့အသားမကျနိုင်သေးဆရာတော်ကြောင်းသည်သူ့အတွက်စိမ့်တက်နေတုံးဟုခံစားနေရရှာစေပြီအပြေမှာပိုးမွှားအော်တန်နဲ့တူတချက်တချက်ခက်ဝေးဝေးကနေပေါ်ထွက်လာတဲ့ခွေးဟောင်းတန်ပါးလျလျကလွဲရင်အခုညဟာတိတိတသာတိတ်ဆိတ်ငြိမ်သက်လုံးနေတယ်လို့ကိုငငယ်တန်ခဲခေါ်နန္ဒီယတွေးထင်မိနေရှာလေဒီညမှာတော့ကိုငနန္ဒီယရဲ့စိတ်แท้ဝယ်ခံစားကြမကောင်းအမိနဲ့ညီကိုတွေကိုလွမ်းနေလို့အိတ်မပြောဖြစ်နေရရှာပါလေနောက်တစ်ခုကဒီချိန်ကြီးကုလီသွားရမှာကိုစိုးရွံနေတာပဲဖြစ်ဒါကလည်းညာဦးကကိုရင်တုံးပေပြောပြခဲ့တော့ကြောက်စရာလန့်စရာတဆေဇလန်းကြောင့်ဖြစ်လိမ့်မယ်။နားထောင်မိသည်ကကိုအမနဂိုကမှကြောက်တက်ပါသည်ဆိုအခုတော့ခတ်နေပြီ။မျက်လုံးကြီးကလေခွင်းလောင်ကြီးခေါင်းကြီးကဆိုပုတ်တောင်းပြီလို့ပဲကျင်းကျင်းနဲ့တဆေကြီးရဲ့အရက်ကကြောင်းရှိရအုံးမေလောင်ရှေ့လာတဲ့ဗဇက်ကတရေတွေတများများနဲ့ငုံအတွက်နေတဲ့ဆွေကြီးနှစ်ချောင်းဟာဆိုရင်တခါတခါဘာရဲ့ကြောင့်မသိကျသိမွေးနေများစိတ်ငနေထလာသလိုတစုံတရာကိုကြိုတွေးထိတ်ပူနေမိသလိုလိုနဲ့ခံစားရတာတက်တောင့်တက်တာမရှိလာဘူးတစီဆိုတာအညီရောက်တိတ်ကြိုက်တာကလားမင်းတို့လည်းအသိသားနဲ့အနောက်အင်းတွေကတထောင်လောက်ရှိတဲ့ငကြင်းမျက်စံနီတွေကိုလက်နှစ်ဖက်နဲ့ကင်ပြီးတော့အရှင်လက်လက်ပိုက်ပေါပြီးအစိမ်းစားနေတာများဆိုရင်တေးကြတာကတစီချောင်းပြန်တွေးမိရင်သူဤအာယုံမှာတော့မကောင်းတဲ့အငွေ့အသက်တွေထင်ဟနေပါလေငါ့ကိုလည်းမြင်ဦးဖြတ်ကနေအင်းနဲ့ခုံဆင်းသွားတာမျက်စိတမိတ်တွေဘယ်အောင်သွားမှန်းမသိဘူးတကယ်ကိုမြန်ချက်ဒီကောင်ကြီးကကိုယ်ရောင်ဖြောင်းနေတာပဲဖြစ်မယ်အဲ့ဒါအင်းဆောင်ကြီးလို့ခေါ်တဲ့တိတ်အဲကြီးပေါ့ကျောင်းကြီးတိုင်လုံးကြီးမှာချိန်ဆွဲထားတဲ့တိုင်ကနာယီကြီးကိုကြည့်လိုက်တော့တနာယီထိုးလို့ပြီဦးစင်ဦးတော်ပြီးတာကျွေးတဲ့တင်းမော်သည်မဲ့တွေကအခုမှအစွမ်းပြပြီထင်ပါရဲ့သူ့ဘိုက်ထဲတိုက်ရိုက်နာလာတယ်ဒီချိန်ကြီးသူအနောက်ကူလီကိုတယောက်တည်းမသွားရဲ့ကျောင်းရဲ့အနောက်ဖျားအင်းဆောင်ထိတွားရမှာကိုကြောက်ရွံ့နေမိတယ်။ကိုရင်ဒုံးပေပြောပြထားတဲ့အင်းဆောင်ကြီးနဲ့ပတ်ပင်းတိုးနေရဲ့အခက်။တကယ်တော့ကိုရင်နန္ဒီယအတွက်ဒီကနေ့တနေခင်းလုံးအဆင်မပြေ။မနက်ကလေးကအမေနဲ့အိမ်ကိုလွမ်းဆုပ်နေမိတယ်။စုံငန်ကြွားတုံးကမြင်တွေ့ခဲ့ရသောနှွေးထွေးတဲ့မိသားစုတွေမြင်ဝင်းကသူ့ကိုအိမ်လွမ်းပို့စေခဲ့တယ်မဟုတ်လား။ကျောင်းရောက်တော့လုံးစရာရှိတဲ့ဝေယဝစ္စတွေကိုလုံနေရပြီမဲ့စိတ်ကမပါတန်ခဲရေးဆိုတဲ့အမေတန်ပြာဆူးဆူးလေးကိုတရိယာမိတလို့သူ့ကိုအလိုလိုက်ကျင်နာရှာသည့်အကိုကြီးတန်လုံးနဲ့ခြေတစ်ဖက်စာနေသောတနာစရာညီလေးဖိုးစိန်တီတီတာတာစကားပြောတတ်ခါစချစ်စရာအငယ်ဆုံးညီမလေးစပယ်ထွေးကိုလည်းလွန့်ဆို့မိနေတော့တာအမှန်ပင်အမေရွယ်မိန်းမကြီးတူဦးများကျောင်းဝင်းထဲကိုဖြင်တစ်ဖက်ခေါင်းပေါင်းပြီးဝင်လာလျင်ငါ့ကိုအမေပြန်လာခေါ်ပြီလားလို့ညောင်လေးကြီးနဲ့ထကြည့်ရတာမို့ဒါပေမဲ့အခုဒီသူအားထားသွားခဲ့သည့်နေမှာစ၍ယနေ့တိုင်အမေဒီတစ်ကြိမ်တစ်ခါမှပြန်လာမတွေ့သေးတိတ်မကြပါဘူးသားရဲ့အမေမင်းကိုပြန်လာခေါ်မှာပါအလွန်ကြာလ၄-၅လပေါ့မင်းကိုကြီးတန်လုံးလေးလဲတဲ့ဆင်းနိုင်နေပြီပဲငွေလေးစုပြီးအမေလာခေါ်မှာပေါ့အမေကခေါင်းကတပတ်ကိုချုပ်ပြီးရေဝဲလာတဲ့အမေမျက်ရည်တချို့ကိုကြမလာခင်ခက်ကြမ်းကြမ်းလေးတုပ်ပြလိုက်တယ်တကယ်တော့အမေလာခေါ်မိမှမသေးကြကြောင်းအဲ့ဒီချိန်ကလေးကသူရိပ်မိခဲ့ရမှာသူသာအဲ့တုန်းကရိပ်မိခဲ့ရင်အမေကျုပ်ကိုမကြွေးနိုင်တော့ဘူးဆိုရင်ကျုပ်ထမင်းတစ်နပ်ပဲစားပါမယ်အရင်လိုအများကြီးမစားတော့ပါဘူးဒီမှာတော့တယောက်တည်းမထားခဲ့ပါနဲ့နော်လို့ပြောမိမှအမှန်ပဲအခုတော့သူနားလဲစားပြုတ်လာပြီအကိုကြီးတန်လုံးကလဲရခွင်ဝင်နိုင်ပြီအမေအတွက်အထောက်အကူရပြီနို့ညာကောင်ကခြေတစ်ဖက်မွေးရပါမတန်းအငယ်ဆုံးလေးကအခုမှ၄နှစ်အဲ့ဒီတော့သူပဲအောင်ပါလိမ့်မယ်ကြာခဲ့ခြင်းဖြစ်မည်
စီးပွားရေးကြက်တဲလာတဲ့မေဟာမတက်တာသည့်အဆုံးအမေရဲ့ဘာကြီးဝင်းဝဲတော်ဆက်တော်ဆရာတော်ဤကျောင်း၌သူဟာသင်္ကန်းစီးပေးပါရန်လျှောက်ထားပြီးလာပို့ထားခြင်းမေရှင်စွဲအရွယ်ထက်အူစာနေသောအမေမျက်နာနွမ်းနွမ်းလေးကိုသူလွမ်းနေစိတ်လက်ကြည်သားတဲ့ခါသူပါပြင်ပေါ်လိမ့်ပေးတက်တဲ့အမေတနခါရနံလေးကိုတတိရတယ်ငါသားလေးကစားနိုင်တယ်ဟုဆိုကသူပကံတဲကထမင်းကိုခွဲထက်ပေးတက်တဲ့အမေကိုတကယ်ပဲလွမ်းဆွနေမိတယ်နေစွန်းစားသည့်ခါထိုလွမ်းနာကြောင့်ကိုရင်နန္တရသည်ခါတိုင်းလုံးမစားနိုင်နည်းနည်းသာဖုံးပေးနိုင်ရှာလေဒီနေ့တော့ညနေ၄နာရီတတလောက်မှာကိုရင်ငယ်ခမဝမ်းထဲကတကြုတ်ကြုတ်မြည်လာပါလေရောစားပြီလေစားတော့ရေတောက်ပေါ့နေလွဲညစာမှာမစားရတာမကြာခဏတောက်ရေအိုးစင်ရှိရာကိုတွားခတ်တောက်နေတာကိုစပိုးဆောင်ကဥစဉ်ဥတော်ပြီးတာကမြင်သွားတော့ကိုရင်ငယ်ရဲ့ဝေနာကိုစာနာတနာမိပုံရတယ်လှမ်းခေါ်တယ်ဟဲ့ကိုရင်တန်ခင်ဒီကိုခဏလောင်ဥစဉ်ဥတော်ပြီးတာခေါ်သည်ဆိုတော့အပြေးသွားကလက်အုပ်ချီရင်တင်မဗျာတပြီတော့ဘာလို့ပြရမလဲဥစဉ်ဥစဉ်ကကြောင်းဘော်ကိုလှမ်းကြည့်တယ်ပရင်ပေါက်မှာဆရာတော်ကြီးစာဖတ်နေတာကိုတွေ့တော့လာလာကိုရင်ငါနောက်လိုက်ခဲ့ကိုရင်နန္ဒီယဟာဦးစင်ခေါ်ဆောင်ရာစပိုးဆောင်ကိုလိုက်ပါသွားတယ်စပိုးဆောင်ထဲကခုံထဲရရှိပေါ်မှာဦးသူတော်ကလဲလျောင်းပြီးစာအုပ်တို့ကိုတဲကြီးမဲကြီးဖတ်နေတာကိုတွေ့ရတယ်သူတို့ဝင်လာတာသိပေမဲ့ဦးသူတော်ကခေါင်းထောင်ထူမကြည့်ပါဘူးသူ့အစာပဲတဲတဲမဲမဲဖတ်နေလေဦးစင်ကကြောင်ရင်ပေါ်ကမှဲ့ဝင်းနေတဲ့တင်းမောသီးကိုယူပြီးခွဲတတ်တယ်မို့လားရေစေးပြီးခွဲစားလိုက်ကိုရင်အဆင်ပြေသွားလိမ့်မယ်ကိုရင်နန္ဒီယဝမ်းတာလိုက်တဲ့ဖြစ်ချင်းလူဘွားတုံးကဆိုအိမ်နောက်ကတင်းမောသီးမဲ့ဟာသူ့အတွက်ပဲလေယခုသူတိတ်ကြိုက်တဲ့တင်းမောသီးမဲ့ကိုစားခွင့်ကြုံလိပြီမိုးစိတ်ပြားဆွဲကင်းကြုံနေပြောရမလားတင်းမောသီးကနဲ့နဲ့တောင်အမဲ့လွန်နေလိပြီအခွန်မင်းဣနေလိရဲ့စာစာနဲ့ဆိုတော့တင်းမောသီးတလုံးကခွဲစိတ်ပြီးပြိုက်ကနေစားကုန်သွား၏ဒီတော့မှလည်းသူ့ဘိုက်ကငိန်တက်သွားတယ်သူစားနေတာကိုဦးစင်းကကြည့်ပြီးတဘောကြနေတာပေါ့ဦးစင်ဦးတော်ပြီးတာကခက်ပြုံးပြုံးနဲ့ကဲအခုဘယ်နဲ့နေသေးလဲအဆင်ပြေသွားမဟုတ်လားကိုရင်ရေခဏခဏတောက်နေတာဦးစင်တွေ့တာတင်မဗျာအခုတပိတော့အဆင်ပြေသွားပါပြီဟိုတပိတော့နေလေဟာစွန်ကောင်းကောင်းမစားနိုင်လို့ခုလိုဖြစ်သွားတာပါဦးစင်ကိုကျေးဇူးအများကြီးတင်ပါတယ်ဗျာအေးအေးအော်ဒါနဲ့ကိုရင်24ပစ္စည်းအကျယ်နဲ့အနက်ကိုလွတ်ရပြီလားကိုရင်ကညံတော့အကောင်းသားတင်မဗျာရပါပြီဗျာတပိတော့အခုစူပြမလားဗျာအရင်လည်းပြီးပါကွာမစူပြပါနဲ့တော့မနေ့ပြန်စားအိမ်နေကြမှဦးစင်းထောင်မပြရစီနဲ့နော်ကဲသွားစားပြန်နှွေးကြည့်ကိုရင်ငယ်ပြန်ထွက်မယ်လို့တော့ဦးသူတော်ကောင်းထောင်ထားလာတယ်လက်ထဲကဖက်လက်စာစာအုပ်ကိုဝချမ်းပြားလေးနဲ့အမှတ်သားပြုတ်ညှပ်ထားလိုက်ပြီးကိုရင်လာပါအောင်တပိတော့စီအားထန်းညာခဲလေးတွေယူသွားကိုရင်ငယ်ဝမ်းသာအားရနဲ့ဦးသူတော်စီရှောက်သွားတယ်ဦးသူတော်ကဖွေးစွနေတဲ့လက်တစစ်စာလောက်ထញ្ញက်ခဲလေးတွေကိုသူ့အိတ်ထဲကနှိုက်ပြီးလေးငါးခဲယူပြီးတော့တရင်စာစက်ကူပိုင်းဟောင်းနဲ့အသေးချာထုတ်ပေးလိုက်တယ်။ရော့စားတဲ့ချိန်စားဟုတ်ဦးသူတော်ဦးသူတော်စီကရာခဲလာတဲ့ထញ្ញက်ခဲလေးတွေကိုဒင်းပိုင်ခါတဲ့မိမိရရလိတ်ထည့်ထားလိုက်တယ်။ဘာလို့လဲတော့မသိဘူးဦးသူတော်ပေးတဲ့ထញ្ញက်ခဲဟာတခြားထញ្ញက်ခဲနဲ့မတူဘူးမတူဘူးဆိုတာကအယောင်သွင်းတဲ့အရသာကိုပြောတာမဟုတ်ပါဘူးဦးသူတော်ရဲ့ထញ្ញက်ခဲကတခဲလောက်စားလိုက်ရရင်ကိုလူကခွန်အားတွေပြေဝါသွားတယ်လို့ပဲမစားတော့ဘူးဒေါက်တာကိုစွန့်တာသူထွက်သွားတော့ဦးသူတော်ကသူ့အားချီးမွမ်းစကားတန်ပြောနေတန်ခတ်တဲ့တဲ့ကိုကြားလိုက်ရသေးတယ်ဒီကိုရင်လေးကညဘက်တရားထိုင်လုံးဝမငိုက်ဘူးအသေးချာကိုဝင်သက်ထွက်သက်မှတ်ဒီတိုင်းဆက်သွားရင်သူ့စရဏအားကအတော်ကောင်းလာမှာဦးတော်ရဟုတ်ပါဒင်းလေးကစာဝါလိုက်လည်းမပြင်းဘူးမှတ်ညာကလည်းကောင်းတယ်ဗျာဒီလိုချီးကျူးကြတော့ကိုရင်နန္ဒီယရင်နဲ့ပြောတာပေါ့နောက်ကိုဒီထက်လဲပူစူးစားလူစိတ်တဖွားဖွားပေါ်လာစေတယ်လीဒီလိုအကြောင်းတွေပြန်တွေးတော့ငါလဲတနေ့ကျရင်စာချကိုတော်ကြီးဖြစ်ရမယ်လို့အမရတော့ဘီသူဆက်ပြီးမအောင်နိုင်တော့လောက်ဘူးဘိုက်ထဲကအစာဟောင်းတွေကစံနာပြနေပြီလीကွင်တုံးဘီကွင်တုံးဘီအိမ်မောကြနေသည့်ကွင်တုံးဘီကိုခက်ကြမ်းကြမ်းလေးနှိုးကြည့်တယ်ကိုရင်တုံးဘေကတုတ်တုံးများမလို့အသေးကောင်းလို့အိမ်မောကြနေ။ခေါင်းရင်ကဒုံပြီးလက်လိုက်တံပြီးကိုစိုက်ယူလိုက်ပြီးကိုရင်တုံးဘေကိုလှုံနှိုးပြန်နေ
မနှိုးပါဘူးဟိုဘက်တောင်းလှဲ့သွားသေးတယ်ဘိုက်ကလည်းမတရားနာလာပြီကျွဲနွားတင်းပြတ်အကွတ်မဲ့ဆိုသလိုထိတ်မရချင်တော့မဖြစ်ချီတော့ဘူးခေါ်မရမဲ့အတူတူဆက်မနှိုးတော့ပါဘူးဒုံမီးကိုလက်ကကိုင်းကထွက်လာခဲ့လိုက်တယ်စပိုးဆောင်ရောက်ရင်တော့ဦးသူတော်ကိုဝင်နှိုးမယ်နှိုးရကောင်းပါရဲ့လို့လဲတွေးလာမိတယ်ခတ်တုတ်တုတ်လေးကျောင်းအောက်ကထွက်လာခဲ့တယ်တပားဆောင်ရောက်တော့အာကိုရှာမော့ကြည့်မိသေးတယ်ဦးစင်ဦးတော်ပိတာများရှိနေမလားပေါ့မိတွေမိတ်ထားကုန်ပြီမနက်အောင်စွန်းအတွက်ကျင်းရှာပြီနေမှာစွန်းစားဆောင်ဘက်ကိုတန်းပြေးလာခဲ့တယ်စွန်းစားဆောင်ရောက်တော့တကားကပွင့်လျက်သားဒါဆိုဦးသူတော်တော့မအိတ်လောက်သေးဘူးဆိုပြီးဝမ်းသာအားရအထဲဝင်ကြည့်လိုက်တယ်ရေနံစီမိခွက်လေးထွန်းထားတော့တခန်းလုံးကိုခြုံငုံမြင်နေရတယ်ခုံနိုင်ရရှိပေါ်မှာဦးသူတော်မရှိဘူးခတ်အုပ်အုပ်လေးတန်းနဲ့ဦးသူတော်ဦးသူတော်ပြန်ထူးတာမကြားရဘူးဦးသူတော်ပြင်ထွက်သွားပုံရတယ်စိတ်လိုမပြေတော့ဟင်းနဲ့တက်ပြင်းချလိုက်မိတယ်ပြီးမှသတိရသွားတယ်ဦးသူတော်လည်းရင်သွားတာဖြစ်မယ်ပေါ့ဒါနဲ့ပဲကိုရင်းခမရအားတက်သွားဟန်တူပါရဲ့ဒုံမီခလုတ်ကိုတွန်းဖွင့်ကကုလီရှိရာသို့ထွက်လာခဲ့တယ်ဒုံမီကလည်းတက်ခဲအားနဲ့နေပြီခတ်မိန်မိန်သာလင်းကိုရင်းလေးပါးမှဒီဒုံမီတက်လက်ပဲရှိတာတခဲဝယ်ဖို့ပတ်စံစုတာကမပြည့်သေးအကြီးဆုံးနှစ်ပါးဖြစ်တဲ့ကိုရင်ဒုံးပင်နဲ့ကိုရင်နိုးစီနှစ်ပါးစလုံးတပြားမှမထည့်ကြသေးဘူးလင်းပါသေးတယ်ကွာဖြည်းဖြည်းပေါ့ဟုဖိနှွှဲနေကြသည်နေရှင်နဲ့တခဲဆိုတခဲကိုတစ်ချက်ခွဲသုံးခဲတို့ဆိုတော့လေးချက်ခွဲပြည့်မှာအကြီးနှစ်ပါးကတပားကိုငါးမှတ်စီထည့်မယ်သာပြောတာခုထိမထည့်သေးပြာစင်သောကောင်းငင်မှာငွေရောင်ကျဲတို့ဝင်းရန်ခါကစမ်းစလာကွေးကွေးကမလင်းတာလင်းတာခတ်မင်းမေးလေးလင်းနေလို့တော်သေးတယ်ပြောရမယ်ကြည်လင်သောအလင်းအောင်မရှိတော့လဲဝင်းကျင်ကိုမြင်သာဤကုလီမြောက်ခင်ကလေးကကြိုမြင်နေရသည်ကကောင်းငင်ကိုလက်တံကြီးများသဖွဲထိုးထွက်နေကြသည်လက်ပံညီနောင်ဤအကိုင်းများဂိုင်းများကအရက်ရှိမျက်နှာကိုစံတန်းလျက်ကြီးမားသောဗပင်းမျက်စုံများကိုကြည့်ရသည်ကခြောက်ချားစရာလာရောင်ကြောင့်လက်ပံဂိုင်းနံများကမည်ပေါ်သို့အရေးကြနေလိုက်တာများကြည့်ပြီးစက်သိန်းထားကြည်စရာရွှေချောက်အချို့ကိုအမှတ်တမဲ့သူတက်နေမိသည်ခါချိုးချိုးချွတ်ချွတ်အတန်မြည်သွားလို့ထင်ပါရဲ့ညမှာထွက်တတ်သောငင်းငတ်တချို့လက်ပမင်းကြီးပေါ်မှယုတ်ချီးထပြန်သွားကြတယ်သူတို့ရဲ့အတောင်ခတ်တန်တပြန်းပြန်းကတိတ်ဆိတ်သောညင်းလဲမှာထိတ်လန့်စပွဲပင်မရေတရဲနဲ့အင်းဆက်ကိုသူလှမ်းကြည့်သေးတယ်ဘေးသာတွေမော်ဖက်စိမ့်စိမ့်တွေထိုက်တရိုက်တွေနဲ့အနောက်အင်းကြီးကငြိမ်သက်နေပါလေတခါတခါငါးပွက်သည့်အတန်တော့ကြားနေရတာပေါ့ဟင်ငါးပြားတန်တစ်ချောင်းနဲ့ပလိုင်းတစ်လုံးပါလားဘယ်သူများပါလဲလူမရှိပဲငါးပြားတန်တစ်ချောင်းကရေစက်မှာပလိုင်းနဲ့အတူချထားတာမြင်လိုက်ရတော့သူအံ့ဩသွားတယ်ဒုံမီနဲ့ရေစက်ကိုလှမ်းထိုးကြည့်လိုက်တယ်ကျိုးနဲ့ငါးပြားကြိတ်ကရေထဲမှာဖော့ဆန်ကရေပေါ်ထောင်နေစေဦးသူတော်တယောက်ဆရာတော်မသိအောင်ငားလာမျှနေသည်လားမသိငားမျှရင်သူလဲဘိုက်နာလို့အိမ်သာတက်နေခြင်းဖြစ်မယ်လို့တွေးပြီးအိမ်သာရှိရာဘက်ကိုဒုံမီနဲ့ထိုးကြည့်ပြန်လေလေလုံးတွဲခြေလောင်းအိမ်သာမှာတခုသောအိမ်သာတကားကပိတ်လျက်သာရှိနေတာကိုမြင်လိုက်ရတော့ဦးသူတော်ပဲလို့အတက်တွေးလိုက်မိတယ်အဖော်ရှိတာသိရလို့သူလဲအားရှိသွားတယ်ကဲလျက်ကရေငုံအမြန်ဝင်လိုက်ပြီးသူ့ကိစ္စကိုအလော30ရှင်းချလိုက်တယ်အဲ့ဒီတော့မှနေသာထိုင်သာတော်လေးရှိသွားတာပေါ့ဒါပေမဲ့ဘိုက်ထဲကရင့်နေတုံးဆိုတော့ကိစ္စပြီးအောင်ဆက်ထိုင်နေရတယ်အဲ့ဒီအချိန်ဟိုဘက်အိမ်သာကရေလောင်းတန်တဖန်ဖန်ကြားလိုက်ရတယ်သိမကြဘူးဂျလောက်ကနေဂလန်ဆွဲတန်တဆက်တည်းကြွီကနေတကားဖွင့်တန်ကြားလိုက်ရတော့သူကခက်မြန်မြန်အတန်ပေးလိုက်တယ်ဥသူတော့ကျွန်တော်ခဏတော့စောင့်မအောင်ပြီးတော့မှာပါအပြင်ကရဘာဖနက်တန်တဖက်ဖက်ဟာသူ့အတန်ကြောင့်တုံဆိုင်သွားတယ်။စကားပြန်ဖြေတမ်းမကြပါမိရက်ဆောင်နေရန်တူတယ်။သူလဲကြံနေတာကိုအမြန်ကိစ္စဝိစ္စရှင်းထုတ်ပြီးရေလောင်းချလိုက်တယ်။သူထွက်လာတော့အားအသင့်ပွင့်။အပြင်မှာသူထင်ထားသည့်ဥသူတော်ကိုမတွေ့ရ။ဥသူတော်ကတော့သူ့ကိုထားပြီးသွားလိုက်မိမဟုတ်။ဟင်?
ဒါဆိုခုနရေအိမ်ထဲကဘသူလဲဧည့်သည်တော်မဖြစ်နိုင်ညကဖရာဝတ်တက်တရားထိုင်ပြီးသူဆရာတော်ဖရာအားဝတ်ကြီးဝင့်ငယ်ဖြည့်ဆည်းပေးနေရသေးသည်ဆရာတော်ကြီးကျင်းဆက်ခန်းဤမှာသူအောက်ဆင်းလာခဲ့တာမဟုတ်လားဧည့်သည်လာတာလဲသူမတွေ့မိပါအတွေ့ရခက်ကြီးပါလားကဲလေကျောင်းကဦးစင်းတစ်ပါးပါနေမှာပေါ့ဟုဖြေရွေးလေးတွေးလိုက်တယ်ဒါဆိုရင်လဲဥသူတော်ကဘဲကိုထွက်သွားတာပါလေစုံသားဆောင်မှာရေနံစီမိကွက်ကထွန်းထားခဲ့တယ်ဆိုတော့ဝေးဝေးလန်လန်တော့မဖြစ်နိုင်ဘူးဦးသူတော်ဆရာတော်ကြီးမသိအောင်ငားများနေတာဖြစ်မယ်လို့လဲသူတွေးလိုက်မိတယ်ဘာကြောင့်လဲဆိုတော့ဦးသူတော်ကြီးဟာငားဟင်းတို့ငကြော်တို့ဆိုအတော်ကြိုက်တာကိုသူတရီထားမိတယ်ငားဟင်းနဲ့ဆိုမြိန်ရှက်စွာစားလိရှိတယ်ကိုရင်နန္ဒီယဟာဒုံမီခလောက်ကိုဖွင့်လိုက်ပြီးကျောင်းဘက်သို့ပြန်ရန်ခြေဦးပြင်လိုက်တယ်ဒါပေမဲ့သူ့နောက်ကဂျိုးဂျိုးဂျွဂျွနဲ့ကြိုက်ဝါသံတွေကြားလိုက်ရတာကြောင့်အလန်တကြားလှဲကြည့်လိုက်တယ်။ခမ့်မိန်မိန်ဒုံမီအလင်းအောင်ကအတန်ထွက်ပေါ်သည့်နေရာကိုဓာတ်ထိထိုးမိသွားတယ်ပြောရမယ်။လက်ပံကြီးတော်အချိန်မှာခလေးတထိုင်စာလောက်ရှိမဲ့လက်ပံပပင်းမျက်စုံကြီးနောက်မှာလူကြီးတယောက်ဟာသူ့ကိုကြောပေးပြီးတကြွကြွဝါနေတာကိုတွေ့လိုက်ရတယ်။ဒါကြောင့်ညံ့တာကိုမမြင်ရဘူး။သူ့နှာခေါင်းထဲကိုလည်းငါညီနဲ့ညီဆုဆုကြီးနဲ့ရွှွန်ုံပုံနဲ့ကဟောင်းနဲ့ဝင်လာလိုက်တာပြုတ်အံထွက်လို့မတတ်ပါပဲဟင်ဘာကြီးလဲဥသူတော်မဟုတ်တာသိကြတယ်ဥသူတော်ကလက်စကားစွတ်ကျင်နဲ့ပစိုးအကွက်တုံးကြီးတွေဝတ်တက်တာသူသိထားတယ်လေအခုကအယောင်ကောင်းစွာမပေါ်တော့ခန့်နွမ်းနွမ်းအဝတ်တို့ကိုဝတ်ထားကြီးအဝတ်တွေကဟောင်းနွမ်းနဲ့ပြင်စူဆွဲဆုပ်ပြတ်နေပြီကောင်းပါဆုပ်ဖွားဖွားသဘင်ရှိကြီးထိုးစမင်းပေါ်တွင်အစိမ့်အောင်ရေမော်များဖြင့်ပွားစာခတ်နေတယ်ခါယူကရှေလျားပြီးကိုင်းနေတယ်တိတာထင်ရှားသည်ကထိုးလူဤခန္ဓာကိုယ်ကရေများဆွဲနေနေပြီမြေပေါ်သို့ရေများဆက်ဆက်ကြာနေတာကိုသူမြင်တွေ့လိုက်ရလေကြောပေါ်မှာလဲမှော်ဘက်များဒိုက်များပေပွားတင်ကြန်နေသလို၎င်းကိုကြည့်ရသည်မှာမကြာသေးခင်ကမှရေထဲကတက်လာသည့်တံပင်ကိုရင်နန္ဒီယကြည့်နေရင်မှထိုးတော်ဝါကြီးသည်သူ့ဘက်ကိုလှဲ့လာ၏ဟာခေါင်းမွေးတွေထောင်ထကအသေးတွေဥတွေဖြောင်းပြန်လန်ကုန်သလားအောင်းမိရတယ်သူတကိုယ်လုံးကြောက်စိတ်ကတက်ပြီးကရုံကရင်နဲ့ဘာလုပ်ရမှန်းမသိတော့ကြီးသူမြင်ရတာကအသားရည်တွေရည်တွဲပြတ်ကျနေသည့်မျက်နှာမဲချောက်ချောက်ကြီးအတွင်းဘက်ကိုခြိုက်ဝင်နေသောမျက်တွင်းဟောက်ဘက်ထဲကအဖြူရောင်မျက်လုံးဖွေးဖွေးကြီးအယိုးပေါ်အရင်တင်ယုံမြလက်တန်ရှည်ကြီးနှချောင်းကလှုပ်ခတ်နေသောငါးတကောင်ကိုမိမိကြကြကင်ထားပြီးပယ်ပယ်နေနေဝါးစားနေခြင်းကြောင့်တချို့ချို့အတန်ထွက်ပေါ်နေတာဖြစ်တယ်သူကိုတွေ့တော့အဲ့ဒီကောင်ကြီးကမတ်တက်ထရလာတယ်မတ်တက်ရလိုက်မှပိန်ညောင်နေတဲ့ခြေတန်းရှည်နှချောင်းကဘေးနှစ်ဖက်ကိုကားကခတ်ခွင်ခွင်ဖြစ်နေတာကိုမြင်လိုက်ရတယ်ကိုရင်နန္ဒီကနောက်ကိုတဖေးဖေးစုပ်သွားမိတယ်သူဟာသူဘာလို့နေမိမှန်းလဲသတိကပ်ပုံမရဘူးအရန်ကိုထိတ်လန့်ချောက်ချနေတာသိတာလေနှစ်ဖူးကချွေးသီးတွေကဘာပင်ဘော်ဒီစီးကြနေတယ်ခြေဘွားလက်ဘွားတွေကအေးဆက်နေကြပြီသူတကိုယ်လုံးကတုံရင်နေတော့နှစ်ပူးနေတယ်လို့ပဲဝါးနှစ်ရိုက်လောက်ကငါအစိမ့်စားတစေဟာကိုရင်နန္ဒီကကြောက်နေတာကိုသိပြီးထပ်မံချောက်လန့်လိုပုံကြတယ်ဖက်ခနဲ့ဖက်ခနဲ့ရှေ့သို့ခုံကတိုးလာတယ်တခါခုံရင်ချောက်ပေအကွာလောက်အသာလေးရောက်တယ်ညံလုံးလို့ခုံလိုက်တဲ့အခါမှာပြောက်သွားလိုက်ပေါ်လာလိုက်ဖြစ်နေတယ်ဒီလိုနဲ့တဆေဟာကိုရင်နန္ဒီယရှိတဲ့တဲ့ကိုရောက်ချလာတော့တာပေါ့တဆေကြီးကိုအနီးကမြင်လိုက်ရမှဩဂလီဆန်စရာရွန်ရှာထိတ်လန့်ပွဲရာဟောင်းလောင်ပေါင်းမျက်နာကြီးနဲ့ပါလှလို့တွေ့လိုက်ရတယ်လေဘာပြောကောင်းမတော့ကိုရင်နန္ဒီယခမအော်တော်မအော်နိုင်ပါဘူးအကျော်ရီဆိုင်ကမိလဲကျသွားတော့တာပေါ့တဆေဟာကိုရင်ငယ်အနီးကိုတိုးကပ်ဖို့ကြိုးစားသေးတယ်ဒါပေမဲ့ဟိတ်ရက်လိုက်စမ်းဆိုတဲ့ဩဇာတန်အပြည့်နဲ့အတန်တစ်ခုကတဆေကိုတွန့်သွားစေတယ်။အတန်ရှင်ကတခြားသူမဟုတ်ဘူး။ကပ်ပီယာကြီးဥသူတော်ဖြစ်နေတယ်။ဥသူတော်ဟာသူ့လက်ထဲကပစ္စည်းတစ်ခုနဲ့တဆေကိုပြစ်ပေါက်လိုက်တယ်။တဲ့တဲ့ထိမှန်ခံရတဲ့တဆေဟာမိခွင်အထိခံလိုက်ရတယ်လို့ပဲပူလောင်ပြီးတော့အဝေးကိုလွင့်သွားတယ်။ဥသူတော်ကပါဇက်ကနေဂါထာရွတ်လိုက်တယ်။တဆေစီကိုသူ့အိတ်ထောင်ထဲကခလေးလက်သီးစုပ်လောက်ရှိတဲ့ဂဲလုံးလိုလိုဟာနဲ့ထတ်ထုလိုက်ပြန်တယ်။တဆေကိုနဲ့ထိတဲ့အခါမိဘန်းတွေပောက်ကွဲသလို
ဖန်ကနေဖန်ကနေထလောင်ကုန်လေအမလီကြောက်ပါပြီနောက်မလုံတော့ပါဘူးထပ်မပြစ်ပါနဲ့တော့ကြောက်ပါပြီဒီတခါထိမှန်ခံတဲ့တစီဟာဥသူတော်ကိုအလွန်တရာကြောက်လန့်သွားပုံရပါလေဒူးထောက်တောင်းမှန်ရှားလေဥသူတော်ကအဲ့ဒီတစီစီကိုလှမ်းသွားပြီးသပင်ဦးစိုးမုတ်ကိုစွဲကင်ထားပြီးတော့စီးထားတဲ့ရာဘာဖနက်နဲ့ပါးရီနားရီကြီးရိုက်ပြစ်တယ်ရိုက်တာမှရက်ရက်ဆက်ဆက်ကိုရိုက်နေတာဗဇက်ကလည်းနေကုန်ကသတိပေးထားတာဗန္နခါရှိပြီဟမ်နေငါငါကိုမခံလေးစားနဲ့ကိုအင်ငယ်တွေကို၆လက်ပြန်ပြီလာခဲ့ဒီတခါတော့နေကိုနောင်ကျင်အောင်စုံးမမရမယ်ပြောပြီးတာနဲ့ဥသူတော်ဟာတစေကိုလက်ပံမင်းခြေရင်းကိုတရွတ်တိုက်ဆွဲခေါ်သွားတယ်ရောက်တာနဲ့ခုနကကင်ထားတဲ့စံစားကနေအဝစ်စားတစ်ခုလိုကင်မြှောက်ပြီးတစေရဲ့ကိုကိုလက်ပံပင်ကြီးရဲ့ပင်စီနဲ့တပ်ဖုံးဖုံးစော်ပါလေရောအမလေးအဘာလေးနဲ့တစေဟာနာကျင်စွာအော်ဟစ်ရင်ကြောက်ပါပြီးနောက်မလုံတော့ပါဘူးလို့တောင်းမှန်ခရီးပေးရတယ်ဦးသူတော်ဟာစိတ်ကျဉ်နှလောင်းအောင်ရိုက်နှက်ပြီးမှသွားစမ်းဆိုပြီးတော့လွှင့်ပြစ်လိုက်တယ်တဆေဟာဦးသူတော်ရဲ့လက်ကလွတ်မြောက်တာနဲ့သွေးဦးသွေးတန်းအင်းနဲ့ဆင်းပြေးသွားရှာတယ်ဒေးကြတယ်နောက်တစ်ခါဆိုကိုရင်ငယ်တွေကို6လန့်ရဲမှမဟုတ်တော့ပါဘူးအဲ့ဒီတော့မှဦးသူတော်ကမေမျောနေတဲ့ကိုရင်နန္ဒီယကိုပွေ့ချီပြီးစွန်းစားဆောင်ကိုခေါ်သွားတယ်သူအိယာဖြစ်တဲ့ခုံနှန်းရရှိပေါ်မှာကိုရင်နန္ဒီယကိုတရိပ်ပြန်လေလာအောင်ပြုစုပေးတယ်မကြပါဘူးယူသေးဘူးနဲ့နှာဝတိတ်ပေးလိုက်တော့ကိုရင်နန္ဒီယတရိပ်ပြန်ရလာပါလိမ့်ရောတရိပ်လဲလာတဲ့ကိုရင်လေးဟာအလွန်မင်းကြောက်လန့်နေသေးတဲ့ပုံပါပဲဝူဝဝနဲ့ငိုတယ်ဒီเจ้าမှာဆက်မနေချင်တော့ဘူးလို့လဲငိုရှာရင်းနဲ့ပြောရှာတယ်တကယ်ဆိုရင်ကိုရင်နန္ဒီယအသက်က10နှစ်တောင်မပြည့်သေးဘူးလေခလေးပဲပေါ့တဆေကိုမြင်တွေ့ခဲ့တဲ့ရက်မှာသူဘလို့ဆက်နေနိုင်မှာလဲအခက်မသိရင်အသက်တောင်ပါသွားနိုင်သေးတယ်လीအသက်မပါရင်တေချာပေါက်ယူသွားနိုင်တယ်မဟုတ်လားဦးသူတော်ကကိုရင်လေးကိုချော့ပြီးစီးနှက်လုံးတလုံးတိုက်လိုက်တယ်ပြီးတော့သူ့အိယာပေါ်မှာလဲလျောင်းစီပြီးသူကလည်းဆောင်းချုံပေးတယ်စီးကတောက်ပြီးပြီးချင်းဖိန်ကနေချင်းကနေတကူလုံးကသွေးတွေနွေးလာတယ်အားရှိသလိုလုံးကြုံလာသလိုမျိုးခံစားလာရတယ်ဦးသူတော်ကကိုရင်လေးကိုတခွန်းပဲမေးတယ်။တရေကိုနိုင်ကျင်လား။ကိုရင်လေးကဦးသူတော်ကိုကြောင်စီစီပြန်ကြည့်တယ်။ပြီးတော့ခေါင်းငိမ့်ပြတယ်။ဟုတ်တယ်လေ။ကြောင်ရင်ရှုံးနေမဟုတ်လား။ပြီးတော့နိုင်ကျင်တာပေါ့။ဒါမှတရေကိုမကြောက်ဘူး။ဦးသူတော်ကပြုံးတယ်။တစေတရေတွေကိုနိုင်တဲ့ကာတာပြီးလိုက်မယ်ကိုရင်။ညံရှိသလိုသုံးဖို့အဓိကတော့သူတို့နဲ့တွေ့ရင်ကိုဘက်ကတည်ငြိမ်ဖို့လိုတယ်။ကိုကသူ့ကိုမကြောက်ဘူးဆိုတာပြရရရမယ်။ဒါဆိုရင်ကိုရင်လေးကိုဘယ်တရေတစီကမှ6လန့်ရဲမှာမဟုတ်တော့ဘူး။ဟုတ်ပြီလားကိုရင်လေး။ကိုရင်လေးနန္ဒီယကခေါင်းထပ်ညှိမ့်ပြတယ်။ဦးသူတော်ကကဲကဲကိုရင်အိတ်ချင်ရောမယ်။ဒီတန်းရမှာတရေအိတ်လိုက်။ကျုပ်ဘေးနာကစောင့်မိမယ်။စိတ်ချလာချသာအိတ်ပြီးရောနော်။ကိုရင်လေးဟာဦးသူတော်ပေးတဲ့ဆေးကြောင့်မကြခင်အိတ်ပျော်သွားရှာလိမ့်။ဦးသူတော်ဘက်ကတော့အင်းဆက်မှာကြံရင်ခဲတဲ့သူ့ငမများတန်နဲ့ငါထဲတဲ့ပလိုင်းကိုတစ်ခေါက်ပြန်ယူတယ်။ဒီအင်းဆောင်တရေကိုနှိမ်ကျင်လို့စောင့်နေတာကြာပြီလေ။ဒီညကြမှာမိတော့တယ်။ဒါကြောင့်မှတ်လောက်သားလာအောင်ဆုံးမလွှတ်လိုက်တာ။သိကြပါလေ။အင်းဆောင်ကြီးလို့ခေါ်တဲ့အနောက်အင်းတရေဟာနောက်တစ်ခါဘဲကိုရင်လေးကိုမှ6ရဲလှန်ရဲတော့မှမဟုတ်ပါဘူး။ပြီးတော့တစေတရေဆိုတာကသူတို့ကိုကြောက်ရင်သာဖျဲချောက်တာ။မကြောက်တတ်တဲ့သူကိုကြတော့သူတို့ကခက်ဝေးဝေးရှောင်လိရှိတယ်။အထူးသဖြင့်စရဏအားကောင်းသူသူတို့ကိုနိုင်စားမဲ့သူကိုတွေ့ရင်အမိကုတ်ပြီးပြေးလိရှိတယ်။ဂါရာတွေမန်တန်တွေဆိုတာကလည်းပင်ကိုကစရဏအားကောင်းတဲ့သူမှအစွမ်းထက်တာဆိုလို့တော့ကိုရင်နန္ဒီယဟာနောက်တစ်နှစ်မှတစေတရေတွေကိုသူကိုယ်တိုင်မကြောက်တော့တဲ့ပြင်သူများကိုဝင်ပူးကပ်နှောက်ရက်တာကိုဖယ်ရှားရှင်းလင်းပေးနိုင်လို့ရွာထဲမှာတစေနိုင်ကိုရင်လေးလို့နာမည်ကျော်လာပါလိမ့်မယ်။ကိုရင်နန္ဒီယရဲ့အပြင်ပွဲတွေအတွေ့အကြုံများကိုတော့နောက်များကြရင်အပိုင်းချက်တွေမှာဆက်လက်ပြီးတော့အားပေးကြပါဦးခင်ဗျာအခုတော့ဒီလောက်နဲ့ပဲဇက်သိမ်းပါစေဟုတ်ကဲ့ပါဒီနေ့ကျွန်တော်မြန်မာ Ghost Story Channel တင်ဆက်မှုကတော့ဒီမှာနေဆုံးသတ်ပါပြီခင်ဗျာနောက်နေ့မှလည်းခုလိုမျိုးလာပြီးတော့နားဆင်အားပေးကြဖို့ဖိတ်ခေါ်ပါစေပရိသတ်များနဲ့နောက်နေ့မှလည်းပြန်လည်ဆုံတွေ့ကြပါသေးတယ်ဆိုတော့ဒီနေ့မှအချိန်ပေးပြီးတော့နားဆင်ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ခင်ဗျာကျွန်တော်အန်ခင်မှုပါ